အမေစိုးရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလံလေးကတော့စာရေးသူမင်းဖုံးတန်ကတူရေးသားထားတဲ့ကောင်တလားတဆီဆိုတဲ့ဇလံကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ရဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာဇလံလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလံလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုစပ်ခရိုက်လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းမှာသိရှိရဖို့အတွက်လည်း ပင်ကြီးကတကြံမတိုင်မီမှာဗရောက်တွေကစောစည်းစွာပွင့်မှုခြင်းနဲ့တကြီးတာပြောရဲ့သမီးရွှေစင်တုံးစည်ငါဖိုးတောင်နဲ့ခင်နောက်လိုက်သွားခြင်းတန်ကားတဲ့စောတင်းကရင်ခံရေချိုဆက်ဒေသမှာကျက်စားနေတဲ့လေးမိခံအမိကြောင့်ခေါင်းတို့တကောင်ဂုံကြီးနှမ်းမြစ်ထဲမှာဖန်စီရောက်မဲ့တရင်သုံးခုပါအဲ့ဒီတရင်သုံးခုကတော့မြစ်ခွေရာကျုံတာရွာလက်ခုတ်ကုံရွာတွေမှာချက်ချင်းပဲပြန့်နှံ့ကူးဆက်သွားပါတယ် တကြီးတာပြောကနှလုံးမျိုးတစ်နက်ကိုခြေထောင်ချတော့နဲ့မောင်းတင်ကြီးမောင်းဖြူချင်းနဲ့ဒေါသမီးတောင်တို့တောင်မြောက်တကောင်ငပိကင်မိသလိုဖျားများနေခဲ့ပါတယ်ရွှေစင်တုံးကတော့ရွာရဲ့ကိုနောက်ကန်အလှပကေစီးရင်ဝင်ဖြစ်ပြီးဖိုးထောင်ကတော့ခေယာလုပ်ငန်းဆိုသည်မြအစုံလုတ်ကန်ရတဲ့ပေါတမဖြစ်ပါတယ်စီးရင်ပေမဲ့လေယူတာကြိုးစားပြီးတော့လက်ရှိဘဝထက်မြင့်တဲ့လူနေမှုဘဝတွေကိုမှန်းဆကြိုးစားနေသူလေဖြ
ကျင်းနေရချင်းဖြစ်ပါတယ်။နှစ်ယောက်စလုံးကိုတွေ့တဲ့နေရာတက်ပြင်မယ်လို့တကြိမ်နဲ့ကျင်းနေတာကြောင့်တရွာလုံးကဝိုင်းဆွဲပြီးတောင်းပန်ထားရပါတယ်။တာပြောကိုလာမကြောင်းနေကွာဟမ်။ငါသမီးကိုခိုးပြေးသွားတယ်ဆိုတာငါကောင်းကိုတင်းနဲ့ပန်းသွားတာကွာ။နှလုံးမျိုးတနက်ကြီးကိုကိုင်းတော့ရွာလမ်းမအောင်နေကြတဲ့တကြီးကိုတော့တကြီးကတော့တော်ရေးပုံကနှစ်စုံနှစ်ပြားနဲ့ဟုတ်တော့ဖိုးထောင်ကရှင့်ကောင
ကျွန်တော်တို့ရှေ့ကြပြီးပြောင်ပြောင်တင်းတင်းတော့မရှိသေးပါဘူးနောက်ထပ်သတင်းကတော့ဗရောက်ပင်သတင်းမှာတုံးနဲ့တိုင်တိုင်မပွင့်မဖူးခဲ့တဲ့ဗရောက်ပင်ကြီးကတကြံမတိုင်ခင်ဆက်ရက်လောက်လုံးမှာတော့တပင်လုံးကထင်းထင်းဝါနေအောင်ဖူးပင်လိုက်တဲ့သတင်းမှာခြေစိမ့်မှာတော့မြင့်မြင့်မာမာတီတီကြီးဖူးပင်နေတာကိုတော့တင်မော်သားတွေဝါပေါင်တွေကအထူးအဆန်ဖြစ်နေကြပါတယ်နောက်ဆုံးသတင်းကတော့ဒီနေ့မနေ့
ထိုင်ကျက်စားလေးမရှိပဲဖေတော်အခါကမှခေဆက်ဆက်ဂုံညင်းတဲ့အရှိဘက်မှာတော့ငမန်မိချောင်းဖမ်းလို့မရှိပဲအခုမှပဲထူဆန်းတိုက်ဆိုင်စွာနဲ့ပိုက်တန်းထဲမှာတားစားမိချောင်းတကောင်ဖမ်းမိတဲ့တရင်ကတရင်တို့တရင်ဆန်းဖြစ်လို့အုပ်အော်တောင်းရင်ဖြစ်သွားခဲ့ရပြန်ပါလေ။စောတိန်ကတော့လေးပေမိချောင်းကြီးကိုပါဇက်ကြိုးတိုးလို့ညစ်ကမ်းပြီးတဲစီကိုထံပိုလာခဲ့ပါလေ။ရွာစဉ်တွေကလာရောက်ကြည့်ရှုကြတာစောတိန်လည်းတင်းနေကုန်ရှင်းမြနေရပါလေ။စောတိန်ရဲ့မိမကြာဦးကလည်းဧည့်သည်တွေကိုရှင်ရွေးဦးကြိုးလို့ဧည့်ခံနေရတာကလည်းဖက်ဖက်မောပါ။ဒါပေမဲ့ထူးခြားတဲ့တရင်၃ရက်ထက်ပို့ပြီးတော့ထိတ်လန့်အံ့ဩစရာကောင်းတဲ့တရင်ကရွာလင်းမှာညနေနေဝင်ရီတရောချိန်မှာတော့ဖြစ်သွားခဲ့တာကြောင့်အစုံနာကတရင်၃ခုကတာမညဖြစ်သွားပြီးမိမိပျောက်ွယ်လို့သွားခဲ့ပါလေ။ထူးဆန်းတဲ့တရင်မဟုတ်တော့ပဲငှို့ရှူပျောက်ွယ်သွားတာပါ။နေရင်သွင်းချိန်နေဝင်ဖြိုးပြကာလမှာတော့အနောက်ဘက်ကောင်းကင်ရံမှာတိန်ဒီတိန်ဝါတွေကထူပိုးရုတ်သိမ်းခါစားတရွာနဲ့တရွာလက်လက်ကူတန်းလို့ဈေးတောင်းရွက်ဈေးရောင်းနေတဲ့မင်းမင်းလေးဥရဖားရနဲ့ရွာထဲကိုပြေးဝင်လာပါလေ။ထမိန်မနိုင်သပင်ဆုပ်ပါနဲ့မြက်ပြူးဆန်ကနဲ့ပြေးဝင်လာခြင်းဖြစ်ပြီးအချိန်ကတော့လူလုံးကွဲကစားညီကိုမတိတတိအချိန်ကျင်းငက်လေးတွေအိတ်တန်းငိန်ကစားအချိန်မှာမင်းမင်းကတော့ချောက်ကြားတေဆုံးပြီးသားလေးတယောက်သမီးလေးတယောက်နဲ့ဘဝကိုဖြစ်တယ်လို့ရုံးကန်ပြီးအတံမေးဝမ်းကြောင်းပြုတ်နေရလို့ဂုံယူချီချူတိုက်တဲ့မိမတယောက်ပါရွာစဉ်လှည့်ပြီးချိတ်အပ်ပယုံလုံးစသည်ဖြင့်လက်လေရောင်းချနေတဲ့ဈေးတဲ့တယောက်ပါအခုတော့သူမလည်းအထီးတလန့်နဲ့ရွာထဲကိုဝင်လာခဲ့ပြီးမင်းမင်းကအိမ်ထဲကိုတန်းတန်းမမတ်မဝင်ပဲတကြီးအိမ်ကိုတန်းပြီးရောပြေးပါတယ်တကြီးကမရှိပဲသူ့ရဲ့သမီးလင်နောက်ပါသွားတာကြောင့်လိုက်ရှာနေတာကြောင့်တကြီးကတော့ဒိုအေးပုံကမင်းမြင့်ကိုကြည့်လို့လက်ထဲမှာကင်ထားတဲ့ထင်ွယ်ဓမကိုရှောင်ရမ်းပြီးတော့ပြစ်ချလိုက်ပါတယ်မင်းမြင့်မင်းမြင့်အမလီဟဲ့ဘလို့ဖြစ်လာတာတော့မင်းမြင့်လေရုပ်ရည်ရဲ့ပြန်ပြီးတော့မဖြေနိုင်ပဲဟော်ဟဲဆိုင်နေပြီးခဏကြာမှမျက်နှာကချွေးတွေကိုတုတ်ပြီးလို့ဒီကမှအေးပုံကလည်းရှောင်ရမ်းပြီးတော့တတတာနဲ့ရွတ်ဆိုပြန်ပါတယ်။ဒ
တေးပုံလေခါကိုတို့ရင်ရောင်ရမ်းတက်တဲ့နှောင်းအားမိမကြီးတယောက်သာဖြစ်ပြီးအခုတော့မင်းမင်းကအထိတ်တလန့်နဲ့ကြောက်လန့်တကြားဖြစ်နေတာကြောင့်သူမကပါရောယောင်ပြီးတော့မြည်တမ်းနေပါတယ်မင်းမင်းလည်းစိတ်ကိုငြိမ့်ငြိမ့်ထားပြီးမှရှီတခွက်လောက်ဒီကမှဒေါ်ရေးပုံလေရှီတခွက်ထပြီးတော့ခက်ပေးပါတယ်ဘာဖြစ်လာတာရောဟဲ့မင်းမင်းချုပ်ကိုတရေချောင်းလွတ်လိုက်တယ်တို့အဲ့ဒီလိုပြောလိုက်တော့မှဒေါ်ရေးပုံလေအထိတ်တလန့်ဖြစ်သွားပြီးတော့အချိန်ကလည်းမှောင်စပြုတ်နေပါပြီဘေးကတင်းရဲတော့ကလေးရဲ့တင်းချိုင်းကပေါ့ကြောက်လိုက်တာအေးရဲ့ကလေးရဲ့ရွာလေးကိုဈေးရောက်အကျွေးတောင်းရင်ပြန်လာတာတင်းချိုင်းအဆက်ကပေါ့ညီးတည်ပါတယ်အေးဒီလိုပဲလူတိုင်းဖြတ်သွားဖြတ်လာနေကြပဲဟာတခါမှတင်းရဲချောက်တယ်မကြားဘူးပါဘူးတော့ရွာနေရွာကြပဲညဘက်တော့သွားနေကြတာတော့ရွာနေရွာကြပဲညဘက်တော့သွားနေကြတာတော့အဲ့ဒါအေးရဲ့တင်းချိုင်းလေးကြော်ရောနောက်ကခြေတံတစ်ဖက်ဖြက်ကြားရပြီလှည့်ကြည့်လိုက်တော့လူတယောက်မဟုတ်ဘူးတရေပေါ်မျက်နှာမဲကြီးနဲ့ခေါင်းကြီးထမ်းပြီးကျုံနောက်ကလိုက်လာတာညီနဲ့အေးရှင်နဲ့ကိုတင်းကနေဖြစ်သွားပြီးမေးလည်းမတက်ပေဒါနဲ့ကျုံလည်းငဲတန်းပေါင်းអော်ပြီးထွက်ပြေးလာတာအမလီမောလိုက်တာတရေမှာတကယ့်တရေခေါင်းတလာတရေအရီလုံးနဲ့တဖြည်းဖြည်းခေါင်းတလာထမ်းလာတဲ့တရေ၆ချောင်းကနေဝင်ရီတရောချိန်မှာတရွာလုံးကိုပြန်နှံလို့သွားခဲ့ပါတယ်အရီနောက်မှာတော့တရွာကနေတရွာကိုညပိုင်းမဆူထားပဲနေကင်းဘက်မှာတော့ရွာနေရွာကြားကတုတ်တံကိုဖြတ်သွားဖြတ်လာမလို့ရဲကြတော့ပဲကြောက်လန့်သွားကြပါလေနေဝင်ပြီဆိုရင်တော့ကုတန်သွားလာမှုလုံးဝမလို့ရဲတော့ပါဘူးနှစ်ရက်သုံးရက်တိုင်တဲ့အထိမင်းမင်းကရှင်းလင်းပြောပြတဲ့အခါမှာတော့အာရီတောင်ညောင်းလာခဲ့ပါလေဒီခါမှာဒေါ်ရေးပုံကဝင်ပြီးတော့ရှင်းပြရပြီသမီးလင်တော့လိုက်တဲ့ကိစ္စကိုမရှင်းပြနိုင်ပဲခေါင်းတလာတရေအကြောင်းကိုတော့ကျောင်းဝင်တိုင်းခံဖြေရှင်းပေးနေရပါလေသူကိုယ်တိုင်ကြောက်လန့်ခင်ရတဲ့ပုံစံအတိုင်းပဲတစ်ဆင့်ပြန်ပြီးတော့ရှင်းပြပေးနေတာပါဒီလိုဟိတရေကခေါင်းကြီးထမ်းပြီးမျိုးလုံးပြူရှာကြီးတလန့်ကြနဲ့နေရွယ်ကြီးကဖြာလောက်ဤပြေးလိုက်တာများခွာစီပြီးစားတော့ဝါတော့မယ်အတိုင်းပဲဟုတ်လားကြောက်စရာကြီးအမလီနောက်ကနေလိုက်လာတာတဲ့တော့ခေါင်းကြီးကိုမြေးလို့စီးပြီးရှာကြီးကတလန့်လောက်ရှိတဲ့အဲ့ဒီလိုနဲ့စကားကကားတဲ့ကားကျေတဲ့ကျေသွားပြီးတော့ဒီလိုနဲ့ခေါင်းတလာတရေချောက်လန့်မှုကမြေခွေးရွာနဲ့ကလရဲ့ရွာကြားကိုတော့လူသွားလူလာဖြတ်တန်းမသွားရဲလောက်အောင်တရင်စုံနဲ့ပြန့်နှံ့သွားခဲ့ပါတယ်။နင်းတညက်နေလုံးတညလုံးဘေးပြောက်နေတယ်လေ။ဖေကြီးကသမီးလင်နောက်လိုက်လို့စိတ်ညစ်ဒေါသထွက်နေတာ။နှစ်ရက်သုံးရက်ရှိနေပြီ။အိမ်ကပ်ပါဦး။တကြီးသားမောင်ဖုံးကတော့လင်နောက်လိုက်ပြေးသွားတဲ့ရွှေစင်တုံးရဲ့အကူဖြစ်ပြီးသူကလည်းမိဘလက်ငုတ်လက်ရင်းကိုမိခိုကဲ့ရဲ့လောက်ကန်ရင်နဲ့လက်ကြောတိတ်ပြီးတော့တင်းနေသူမဟုတ်ပါဘူး။နမလင်းတော့လိုက်သွားပြီမဲ့ရှေ့ရမန်နာယာမန်တိတူမဟုတ်ပဲပျော်ပဲပျော်နေသလားမပျော်တတ်ပါဘူးအမေရလေဗျာကျုပ်လေကျုံညီမကိုချစ်တာပဲဗျဟိုကောင်ဖိုးတော်ကဖေကိုခိုးပြေးသွားမှမသိတာသူတို့ဝေးဝေးတော့မပြေးနိုင်ပါဘူးဗျာဟိုမတက်ကလေဖြာပုံဖြစ်ဖြစ်ကြိုက်လက်ဖြစ်ဖြစ်ပေါ့နေပေါင်းမရဲ့အမေသမီးကလင်းတော့လိုက်သွားတာယောက်ျားကောင်းမှာအမေရလူလိမ်မာလေးပါဗျာလင်းမက်မက်တားမက်မက်မယားမက်မက်ပေါင်းနေပြီးတော့ရှာကြည့်မဲ့ကောင်းပါဗျအတော့စားလည်းမရှိပါဘူးဒေါ်ရီဘုံကရုပ်ရက်ပဲမျက်လုံးမျိုးခါထောက်လို့မသားနင်ကဖိုးထောင်တဲ့နှမကိုသဘောတူနေတယ်ပေါ့ဟုတ်လားတူတယ်တူတယ်အေးနင်ဖေရှေတတိထားနှလုံးပြူးစာမိမေဟွန်းအဖေနှလုံးပြူးများဗျာအမေတော့မကြောက်တာချုပ်ကကြောက်ရမှာလားဗျာဟမ်ဟေ့တေချင်းစိုးခဲခဲခဲဒါပဲမေရွှေစင်တို့ယောက်ျားယူပြီးရင်လေကျုပ်ဘဲကမိစန်းနဲ့နော်ဒီတမိုးကိုရင်တော့မင်္ဂလာဆောင်ပြရမှာဒါပဲမောင်နှမညီကိုတနှစ်ထဲမှာနှစ်မင်္ဂလာမဆောင်ရဘူးဆိုတာမသိဘူးလားမောင်ဖုံးလူခိုက်တတ်တယ်တဲ့တမင်္ဂလာပဲရှိရင်ဒါတွေကျုပ်မသိဘူးဗျာကျုပ်သိတာလေဒီမိုးကိုရင်အမေတို့နားဖောက်ထားတဲ့အတိုင်းပဲမိစန်းနဲ့မင်္ဂလာဆောင်ပြရမယ်အိုးမောင်ဖုံးနီဟာအတိခောက်ကအဝင်နဲ့လာပါလားအလုံကြတော့လက်ကြောမတင်းချင်ဘူးဟိုအကျိုးကတော့တော်တော်ကိုတော်တော်ပဲပြောလိုက်မယ်ဒါထားလိုက်ဦးနေညက်နေကြီးနေညနေနေဝင်ရီတယောက်မှာတောရလာတာတတိထားစမ်းကလေးရက်နဲ့မြစ်ခွေချာကတုတ်တံမှာညနေပဲဆိုတရေကခေါင်းတလာကြီးထမ်းပြီးလိုက်လိုက်ခြောက်လန့်နေတာနင်းတတိထားသိနေဦးမေအမေရလေဗျာခေါင်းတလာထမ်းတဲ့တရေမကလို့တပတ်ပဲဖြစ်ဖြစ်ပိတ်တာပဲဖြစ်ဖြစ်ကျွန်တော်ကမကြောက်ပါဘူးဗျမောင်ဖုံးလေမိခင်ကိုလှောင်မြောင်တယောပြီးတော့ရွာလေလမ်းမစီကိုပြေးထွက်သွားခဲ့ပါတယ်ရွာထဲမှာတော့နေဝင်ရီတယောက်မှာခေါင်းတလာတစီရဲ့ခြောက်လန့်မှုတွေကြောင့်ကြီးလန့်စားစားဖြစ်ပြီးနေဝင်မီဆိုတာနဲ့
ိမ်ထဲကအိမ်မြင်မထွက်ပဲတိတ်ဆိတ်နေကြပါတယ်။မှန်ပါတယ်။ခေါင်းတလာတစီကဈေးတဲ့မဲမြင်ကိုခြောက်လန့်လိုက်တာကစပြီးနှစ်ရက်ချာသုံးရက်ချာဆိုသလိုခြောက်လန့်တဲ့တရင်တွေကတခါထွက်နေပြန်ပါတယ်။အခြောက်လန့်ခံရတဲ့သူတွေကလည်းမှန်တဲ့အတိုင်းထွက်ဆိုကြတာကြောင့်ခေါင်းတလာတရေကတဖြည်းဖြည်းနဲ့နာမည်ကြီးလာပါတယ်။အဲ့ဒီလိုအချောက်လန့်ကြီးနေကြတဲ့ကာလာတစ်လျှောက်လုံးအေးအေးလူလူနဲ့ပြောင်းတလို့ပြက်တလို့နေနေသူကမောင်ဖုံတယောက်တည်းပါမောင်ဖုံကတော့ခေါင်းတလားတစီကိုမကြောက်ရွံ့ရုံမကပဲညနဲ့တကောင်းမတော့တင်းချိုင်းကိုဖြတ်သွားဖြက်လာနဲ့တရွာလုံးကတော့ကြက်ပြားခါနေရပါတယ်ရွာထဲမှာလည်းခေါင်းတလားတစီအချောက်လန့်ခင်ရသူတို့ကလူစုလူဝေးနဲ့ပြောဆုံနေကြပြီးရှင်းလင်းနေကြတဲ့အချိန်မှာတော့မောင်ဖုံတယောက်ကဟာတိုက်ရီမောင်းနေပါတယ်အဲ့ဒီချက်ကထူးခြားပြီးဘာကြောင့်လဲဆိုတော့ခေါင်းတလားတရေတစီခြောက်လန့်မှုမှာတော့မောင်ဖုံးကပါဝင်ပတ်သက်နေခဲ့တာပါမောင်ဖုံးကတော့အမှန်စစ်စစ်ခေါင်းတလားတရေတော်ခေါင်းတလားတရေဖြစ်ပြီးညနေနေဝင်ပြီဆိုတာနဲ့တင်းချိုင်းမြေတဲကိုတက်တစီဝင်ရောက်လို့ဖွက်ထားတဲ့အဝင်နဲ့ခေါင်းမြေအဟောင်းကြီးကိုထုတ်ယူပြီးပကုံးမော်ထန်းတဲ့အခါထန်းခေါင်းမော်ရွှဲတဲ့အခါရွှဲလို့တင်းချိုင်းအနီးကနေဖြက်သွားဖြက်လာတွေကိုအော်ပြီးတော့ခြောက်လန့်တက်ပါတယ်တခါတလေမှာအခေါင်းမြက်ကြီးကိုမြင်းလို့လှုပ်စီတော့မျက်နှာအုံးမဲ့တုတ်ပြီးကျော်ပြားအထိလိုက်ပြီးတော့ခြောက်တက်ပါတယ်။တချို့ယောက်ျားကြီးတွေတောင်တရေတကယ်ခြောက်လန့်နေလို့ထင်မှတ်ပြီးတေလူမျောပါနဲ့အိုဟိပြင်းရင်တော့မောင်ဖုံးကခွတ်တိုးခွတ်လန့်နဲ့အာရပါရရီမောလို့ကြံရစ်တက်ပါတယ်။ဒီလိုနဲ့ခေါင်းတလာတရေကရှက်ပေါင်းများစွာပြောဆမှတ်ပြုရင်းနဲ့ကြံရစ်ခဲ့ပါတယ်။ရဲချားဆိုသလိုခြောက်လန့်မှုတွေကကြိုကြားကြိုရားဆိုသလိုဖြစ်ပေါ်နေတတ်ပါတယ်။ရှက်ပေါင်းတလားကြောကြောနှစ်လနီးပါးလောက်ကြာမြင့်သွားခဲ့ပြီးတူရီတော်တမီလီရွှေစင်တုံးကဒီအစင်းကဖူးထောင်တဲ့အတူနေအိမ်ကိုပြန်ပြီးရောရောက်လာခဲ့ပြီးနှစ်ဦးနှစ်ဖက်ကတော့အစီအမည်သွားခဲ့ပါတယ်။ရောမီရောဖာတွေကတကြီးတာပြိုးကိုဖြောင်းပြနားချခဲ့တာကြောင့်တမတ်ဖူးထောင်လည်းဒိမာရေးချရှိသူတယောက်ဖြစ်တာကြောင့်တကြီးတာပြိုးလည်းကျေနဲ့ခေါင်းငင်ခဲ့ရပါတယ်။ဒါကြောင့်တမီးနဲ့တမတ်ကိုချက်ဝင်းတွင်းမှာပဲတည့်ရတဲ့အိမ်လေးတစ်လုံးစောက်ပေးလို့ဒေယာလုပ်ငန်းတွေကိုအတူတကွအလုပ်ကင်စားတော့စေခဲ့ပါတယ်။ဒီနေ့ညာဦးပိုင်းလှလေးတာတာနဲ့တငယ်တိတ်ဆိတ်အချိန်မှာတော့ကြည်လက်တော့ရတို့ရဲ့ထုံးစံအတိုင်းပဲ၈နှစ်လောက်ဆိုတော့လူငယ်တွေတောင်မကပဲလူကြီးတွေကပါငြိမ့်သိလို့တိတ်ဆိတ်အိပ်ပျော်သွားကြပါတယ်။လူငယ်နဲ့လူလက်ပိုင်းတွေကပဲကျော်လေလမ်းတစ်လျှောက်မှာရှောက်ပြန်တံမီးနဲ့ခြေအေးပိုင်နာဖြတ်တန်းသွားလာတဲ့ကြပါတယ်။ညကတော့တိတ်ဆိတ်စွာပြန်တန်းလျက်ရှိနေပြီးခြံရက်ပြင်ဘက်မှာလေကငြိမ့်နေပေမဲ့တခါတလေမှာတော့ကစားနေတတ်ပါတယ်။ဒီတုန်းမှာပဲရှုပ်တရက်လေပြင်းတစ်ချက်ကဆောင်းနိုင်လိုက်တာကြောင့်ခြံနောက်မှာရှိတဲ့ဝေယုံမင်းစီကဝါချင်းပုတ်တဲ့အတိုင်းကတောတန့်ပေးသလိုတဖြိုးဖြိုးနဲ့မြည်သွားပါတယ်။စပယ်ချုံကစပယ်ရင်နဲ့နေကလည်းစုပြန့်ဖွယ်တင်းမြလာပြီးလီပြေကတင်းတွင်တွင်နဲ့တော့လို့တော့လို့တိုက်နေခဲ့ပါတယ်။ခဏအကြာမှာတော့ဂျော်ထိတ်ကခွေးတိတ်ကောင်ရဲ့စူစူဝါဝါတန်ချေဆွဲပြီးတော့ဥလိုက်နဲ့မရှိမနှောင်းပဲတစ်ပင်ထက်ကညောင်ငက်တကောင်ကဂီဂနေအော်လို့ထပြီးတော့ပြန်သွားပါတယ်။ဒေါ်အေးပုံလည်းဖျားအဝိပြုပြီးတာနဲ့စေပီးဒီကိုတော့ဖျားကြောင်းဆောင်တောင်းမှချိတ်လိုက်ပြီးရွှေစင်တုံးကမနဲ့စောစောထမင်းချက်ပြုတ်ဖို့အတွက်စပလုံးရွှေနေပါတယ်။အိမ်မှာတော့ဥဒပြိုးနဲ့ဖိုးတောင်မရှိပဲမြေကုန်လေကုန်ကိစ္စအတွက်ဖျားပုံမျိုးပိုင်ကြီးကဆင့်ခေါ်တာကြောင့်နေ့လယ်ထဲကဖျားပုံကိုတွားကြပါပြီ။အိမ်မှာတော့ဒေါ်ရေးပုံမောင်ဖုံးနဲ့ရွှေစင်တုံးတို့ပဲကြံရစ်ခဲ့ပါတယ်။မောင်ဖုံးကတော့ကာလာသာလူငယ်ခြေတက်ပြီးပြီးပဲကျော်ထဲမှာခွတ်လက်ခွတ်တက်ရှာဖို့အတွက်ညဦးပိုင်းထဲကထွက်သွားပြီးအခုချိန်ထိအိမ်ကိုပြန်မရောက်သေးပါဘူး။ခဝေးဝေးမှာတော့ပလွေမုတ်တန်နဲ့ဘင်ညိုတန်ကြားနေရပြီးမာနရှင်ကိုတီးခတ်နေပါတယ်။ဒိုအေးပုံလည်းဘေးပြင်းင်းပေါက်တေလာတကားကိုတော့ထောက်ထားတဲ့တေသားချောင်းကိုဖြုတ်ပြီးတကားတစ်ချက်ကိုပိတ်လိုက်တဲ့အချိန်မှာပဲခြေနှဲကိုဝင်လာတဲ့ခပ်ပွားပွားခြေတံတစ်ခုကိုကြားလိုက်ရပါတယ်။ဒိုအေးပုံလည်းမိခွက်ကိုမြောက်လို့ခြေနှဲကိုဝင်လာတဲ့ခြေတံကြောင့်လှမ်းပြီးတော့ကြည့်လိုက်တော့မောင်ဖုံမဟုတ်ပါဘူး။ကောင်မလေးတယောက်ဖြစ်ပြီးဒိုအေးပုံတယောက်အံ့ဩသွားခဲ့ပါတယ်။ဒိုအေးအနွမ်းအထုပ်လေးကိုဆွဲလို့ချံချစ်တကားဝါမှာရှင်းနေပြီးကောင်မလေးကိုမြင်လိုက်တော့ဒေါ်ရေးပုံလည်းတက္ကနာမြငေးမော်သွားပါတယ်။ရွှေစင်တုံးကတော့ဆံမြချင်းကိုရှက်လိုက်ပြီးကောင်မလေးကမုံရင်မရဲနဲ့ဝင်လာခဲ့ပါတယ်။မီးအောင်မိန်မိန်လေးအောက်မှာမြင်လိုက်ရတာကချုံမော်လာပါတဲ့ကောင်မလေးတယောက်ဖြစ်ပြီးကောင်မလေးကိုတော့ဒေါ်ရေးပုံလည်းတခါမှမြင်မှုချင်းမရှိပါဘူး။တရွာသူဖြစ်ရမည်ဖြစ်ပြီးကိုလုံးကိုပေါ့လှလှနဲ့ပိမိန်တူတူလေးဖြစ်တာကြောင့်အထူးခြားဆုံးကကောင်မလေးရဲ့မျက်ဝန်းနဲ့ဖြစ်ပြီးမီးရောင်မိမ့်မိန်လေးအောက်မှာတော့ရှုံးလက်နေပြီးတော့အယောင်ထွက်နေသလိုတောက်ပါလို့နေခဲ့ပါတယ်။ရွှေစင်တုံးလည်းရှုတီရဲ့ငေးကြောင်ကြီးမိရတာဖြစ်သွားပါတယ်။ဘသူလဲဆိုတဲ့ဂျိုင်းနူမေကွန်းတန်က
ခေယုနာနဲ့တုံကသွားခြင်းဖြစ်ပြီးတော်ရေးပုံရွှေစင်တုံးစီကပါထွက်ပေါ်လာခဲ့ပါတယ်ချမကောင်မလေးကမျက်နှာငယ်လေးနဲ့ရှင်းနေပြီးအထိတ်တလန့်ဖြစ်နေပြီးတော့မျက်ဝင်းလေးကလည်းအေးဆက်နေပါတယ်မိုးရင်မိတဲ့ငှက်လေးလိုပဲကြောက်လန့်ပြီးတော့တုံခိုက်နေခြင်းဖြစ်ပြီးသူမရဲ့နှကန်းတူတူဖောင်ဖောင်လေးတွေကအလန့်တကြားဖြစ်လို့တဆက်ဆက်နဲ့တုံနေပါတယ်ဒီတော့မှပဲချန်ပြန်ဘက်စီကငါးပေါက်လေးတ
Hey, oh, Lumali, you have a duro. Pakisaro, Pigalaro. Megoni, Yabi, Shodi Dabio, Shuzen only, Megan Bago, Techer Lelo. A mee, Meguni, a mialida, a moko bao, a mee, a pian petima, to come yatti out, eh? Manga, mama beat the name. Oh, toy, hope by it. Hey, hey, Lumali, a mote, imote, imoyamapio. La la la, te e. Tigama, gomalile, Luego, shinguinema. Tinjas of we baby, Imogo, Moeme Yene, Delavari. She may take our Luegulo, Padugoma, Simicha, Mayonji the law, Tinjas of we baby, Tabi, Legama Chabo. Toebo, shooting a donate, the Zenko Malile, Ishiga, Penetronama, Tanejabi, Toebunga, Gomaligo, Chizon Gonsone, Chishu, a gay canibai. Yadi Motopo, Lumaye. A tea meca, a tea meca, me, Begala, our own. Labongale, true son like Babi. You to come, Mammy Mubala. Pios a mow, Pippon, Pippon, Alonso, Gunny Dena, Gunyara, Bob. Come on, Lily, come to Chang on Nabido, Shodi, Pama, Yamapiname, Shenuhane, Sagar de Condilima. Jo to a china, Pioma to a china, Pibari. Titi, eh? Tama, Shanguin Zigawashi. Umyashin told to ye the Miba. Tiluwa, Titi, eh? Shimina, now Tabi, Pioya, my bashin. คุณยมาลีเลติติฉะฉะหน้าถองมาเนาะตะฉะไม่หุบป่าวจี้จี้ตากูมองพ้องเนี่ยจม่าลุงเงเจ้มิตรตาญาณีน่ะณละตองละลาวชื่อบาบีกอมาลีเนี่ยสกามะส่งนี่กินมาเวโตเอ๋บงเลยญสิญณาเป็ดโลชวยเซนดงโกแล่มิ่วจี้ไลดอชวยเซนดงกาอินทรีเป็ดนี่บาบีโตเอ๋บงเลยณกันนี่โกตะฉะต้งเยไล่บิ่ดอตะเปียนตะฉะหมอกโทไล่บาเฮ้ชุกกุมมี ตะเกบาเบกล่ะชุกกุมมาบีเอ้ทีกากอมาลีเลนเงเงเยเชดินหันปะลาบิ่ดอสกาเปาะอะชิงยะลาบิ่ญะนาโกงงทาเยกาโทเอ้บงเลญะลุงญีปิ่วถั่วโลชิมะโกแล่เนผีดามิบาเอ้ดาจีจีตากูมังพ้องเนเมตตาญะบิ่ตูอะแลทะขวินต้องมาเรพะยาพะยากูจูร่อเนบาบ่อชวยเซนต้องเยนี่โกลุบงโกจี้มาอ๋อก้องตี้เยลาลุ ไม่เอาเยกูมองพ้องล่ะรอซิเซมีเมี้ยนจีบาจี้ๆเยจม่าอำแมนไทเปียวสู่ย่าล่ะบ่าไม่เล่นมาวจิงสู่ยิงจิงป่ะบ่าเมโตเอ๋บงเลยก้องโกคายันโลเล็กกาป่ะบีชวยเซนดงก็รอจิมะไกมี่เล็กมะไกมี่ผิดกาชะโกชะกันเนี่ยอะช่องๆมามาผิดนี่บ่าเลยอะกูก็รอเลยคับบ่าเลยบ่าดิช่องลงนี่แม้ไม่ติดวูอ๋ออะม่าเยดีโลชื่อบ่าเลยหน้าเนี่ยมะนาพะว้าเนี่ยตาหน้าบ่ารอเนาะ กูมองพ้องมาฉิตูชื่อเยชิติตะโมกุ๋ยเมงลาส่งมากอมาลีกะญิน่าตะเฉ่เป็ดตั๋วบีพะยาต่าไลมีบาเรอะรีน้อมมารอจม่าตะเคไม่ติบาวูชิดิโลฉิตูเรบาเรชิเนาะกูมองพ้องกะคลีแนนะแผ่นนีนาเวชิคัดต่อราบาเวตูละมาซี้เป็ดชิ้นย่ารอมาเวดีกามาโตเอ๋บงเลติติเป็ดๆผิดตั๋วบีรอ ลงมาเย่ซีเย่ชิ่นเลยตู้ๆตะตาเปาะๆบาอีพี่ๆเลยเลิกจ้าบาเนาะมังพ้องมังพ้องตอๆทุกข์ไปบาล่ะเนาะดีโลลงมาเย่กะเลยแย่อยู่อ่ะกะมีซ้านสู่เรกังมาลีเนี่ยตู้ๆจินฉิดใจจ้าตองเนี่ยหลอกสิบีดีหน่วยกงเย่หอบบาวูตะเถินตู่เย่มิงลาส่งไปเมลุลูจิจินตะบ้อตู่เปาะสู่จ้องแลมีตาลงมาเย่ลงมาเนี่ยมังพ้องบลูก็บลูตุ้ยจ้าล่ะรอง ဖျားပုံစည်းထဲမှာတွေးကြတာပါရှင်ဈေးဝယ်ရေးဆုံးကြတာပါတမီးရေဒီကောင်ကြိုးကောင်ပဲကြည်စမ်းမျက်နှာတော်တော်ပြောင်းနေကောင်ပါလားမိစန်းကိုလည်းဒီတမိုးကိုရင်လက်ထပ်ပေးဖို့ဂရိပေးပြီးပြီဒီမှာလည်းတယောက်ကိုဘလို့တွေ့ပြီးမိမခိုးလာတာပါလေငါနဲ့တော့တေးသာတေးလိုက်ချင်ပါတော့ရဲ့အေးအမကိုမောင်ဖုံးတော့ကိုလိုက်လာနေဆိုပါတော့အိုးအမနာမည်ပြောပါဦးငုဝါ Oh, a man may glee at Chisia. Chocolate at Tarang Ladi.
ညီနေအေးဒီလောက်ပြဿနာတက်ပြီမအေးခေါင်းမီးတောက်နေတာတော့နမေလာတာတို့ရှုပ်ရည်လာတာတို့စစ်တန်းထုတ်နိုင်သေးရဲ့ခက်လာပါလားဘလို့ဆက်လို့ရမလဲဆိုတာကိုပြီးစဉ်းစားအောင်ဟဲ့အမေရေကျမတို့လေမိစန်းလို့အားကျန်းရှာကျန်းရက်ကြော်ရွာကျော်နဲ့တိတ်သဘောမကျဘူးရှင်းရှင်းပဲပြောတာတော့အမေအမေကြိုက်ကျင်ကြိုက်မကြိုက်ချင်နေကျမကတော့ဟောရင်မမငုပါကူမြင်မြင်ချင်းချစ်တယ်နမေကလေးကလည်းလှရှုပ်ကလေးကလည်းပြောစရာ
အမေချုံးလိုက်ပါပြီနော်ကောင်မလေးကပါပြုံးစစ်စစ်ဖြစ်သွားပြီအရင်နောက်မှာဒေါ်ရေးဘုံကကောင်မလေးစီကိုအာယုံရှောက်သွားပြီးတော့ဒေါ်ရေးဘုံလည်းကောင်မလေးကိုတစ်ချက်ကြည့်လို့ကျင်းတဲ့စီမီခွက်တွေကမိုင်းနေဝါလာတာကြောင့်လက်နဲ့ဖယ်ထုတ်ရင်မိသားကိုမြင်လိုက်ပါလေကဲခုမှတော့မထူးပါဘူးမင်းစင်ကြည့်ကြရတော့မှာပဲကဲပြောပါအောင်လုံမရေးမောင်ဖုံးတဲ့ညီနဲ့ဘလို့ဆုံတွေ့ပြီးဖြစ်လာကြတဲ့လ
ကိုမောင်ဖုံးကကျမကိုခိုးလာတာပါကျမကဒီလိုဆိုရင်လောက်ကန်စားတော့ဖို့ရွှေတူရွှေစားအရှင်ဒီကလေးနဲ့ငွေကလေးနည်းနည်းပါပါလွယ်အိတ်ထဲမှာထည့်လာမိပါတယ်ကြီးကြီးရေနွားပေါက်ကလေးတော့ပါရဲ့တော်ရေးပုံရွှေစင်တော့မှာမျက်လုံးပြူသွားပြီးတော့သူတို့လည်းတရားမျက်နာတရားကြည့်ရင်းနဲ့လမ်းမဘက်ကိုလှမ်းပြီးတော့ကြည့်လိုက်မိပါတယ်ဖမလေးအီရေလုံမရဲ့ညီနွားပေါက်ကလေးဆိုတာဟုတ်ပါရဲ့မမငူပါနွားပေါက်
နေအီးလင်းနောက်လိုက်လာတာနွားပါယူလာခဲ့ရသလားဟင်ကြာသားမိုးကျိုးကောင်းမလေးကအတန်ကုန်မြင့်ပြီးတော့ခက်တိုးတိုးလေးပြန်ဖြည့်ပြောင်းပါလေနွားကလေးကကျမကိုအရင်ချစ်တာជីကြီးရဲ့ကျမကိုမျက်စိအောက်ကအပြောက်ခံတာမဟုတ်ဘူးနော်ကျမအစာကျွေးမှရှေးတိုက်မှစားတော့တာကျမခိုးရလိုက်လို့သူ့ကိုထားခဲ့ရင်တေရှာမှာပါပဲဒါကြောင့်တနာပြီးလင်းနောက်ကိုခိုးရလိုက်ပြေးတာတော့ကျမမှာနွားကလေးကိုအပါခေါ်လာရတာပေါ့ជីကြီးရဲ့ရွှေစင်တုံးနဲ့ဒေါ်ရေးပုံလည်းမှောင်မိုင်းနေတဲ့ခြံရဲ့အပြင်ရွာလေလမ်းမစီကိုငင်းမြော်လို့တရောင်မျက်နှာတရောင်ကြည့်မိပါတယ်ရုပ်တရက်နွားပေါက်လေးရဲ့အော်တန်ကြားရပါတယ်နွားကလေးကိုခြံပြင်ထောက်ကတစ်ပင်မှာကျိုးလန့်ထားပါတယ်ជីကြီးရှိပါတယ်ဒီတုံးမှာပဲနွားလေးရဲ့ဘူးကနေအော်မီတန်ထွက်ပေါ်လာပြီးရွာသားမှာရှိတဲ့တိုင်းရင်ကခွေးရည်ရဲ့အူတန်ပေါ်လာတယ်လို့ကြောင်နကောင်ရဲ့ဒေါသတကြီးမန်ဖီတန်ကလည်းစတဲ့ကြားရလာပြန်ပါလေဒေါ်ရေးပုံကကောင်မလေးလက်ကမချပဲရှင်ငွေနေမှပြိပိုက်ထားတဲ့လွယ်ရေးကိုတလဲရွှေစင်နှုံးကိုတလဲကြည့်လို့နေပါဟုလူမရဲ့ညီကဘာပစ္စည်းတွေပါတုံးရွှေတူရွှေစဆွဲကျူလက်ကောက်နဲ့မျက်နှာချီပေါင်တာမဟုတ်တနက်ခါတုန်းကလေးတတုံးတလီပေါ်ကြီးကြီးတနက်ခါတုန်းလေးတတုံးတလီပါကြီးကြီးဒေါ်ရေးပုံလည်းတိတ်ဆိတ်ငြိမ်သက်သွားပြန်ပါလေရွှေစင်နှုံးကတော့ရုပ်ရည်အတမ်းမြဲချုံမော်လာပါတဲ့တရွာသူမင်းကလေးကိုအခုမှမြင်မှုပါရဲ့နဲ့ချက်ချင်းဆိုသလိုပဲတွေ့တာခင်မင်သွားခဲ့ပါတယ်။ရောင်းမတော်ချင်းစိတ်ပေါသွားပြီးမိဘချင်းပြောဆိုပြီးဖြစ်တဲ့တရွာသူကလည်းရက်သူမိစန်းကိုတော့စိတ်မတွေ့တော့ပါဘူး။မိစန်းနဲ့အခုမိဘကိုရှင်ကြီးမယ်ဆိုတော့ဇီးဒီစိနဲ့မြင်းမို့တောင်းလို့ကြွားချားနေပုံရပြီးမိစန်းကတော့အာချမ်းရှာချမ်းနဲ့ရွာကျော်အော်ကျော်လန့်မှာရုပ်ကလည်းရွှေချမ်းရေကျော်ရွှေစင်နှုံးကမိစန်းကိုချက်ချင်းအမှက်ရောပစ်လိုက်ပြီးငူဝါဆိုတဲ့အမနဲ့မောင်မုံကတလက်ဆက်လိုက်ရရင်တော့ဒီလိုတွေးပြီးရွှေစင်တုံးကကြိတ်ပြီးတော့ပြုံးနေပါတယ်ဒေါ်ရေးပုံကတော့ဂျူးသားနဲ့တောသူပြီးပြီးဂရိမပြတ်ချင်းမျက်နှာပြရမယ်ကိစ္စကိုတော့လက်မခံနိုင်ပါဘူးကိပါလေးဆက်ဆုံခင်းပါအောင်အမေရဲ့အမဖြည်းဖြည်းပြောပါစီရှက်လို့ခတ်နေပါမယ်ဒေါ်ရေးပုံလည်းမှိုင်းဝနေပြီဖြစ်တဲ့မိခွက်ကို၃ယောက်ချားကိုချလိုက်ပါတယ်ဒီလိုပါជីကြီးခုညက်နေကမှမောင်ဖုံးနဲ့တိုင်မင်ပြီးကျမရွာကနေလူကြီးတွေမသိအောင်ခိုးထွက်လာတာပါကိုမောင်ဖုံးကတော့ရွာပြင်ကစောင့်နေရေးချီပေါ့ဒါနဲ့နှစ်ယောက်တူနွားကလေးဆွဲပြီးထွက်လာကြတော့ဒီရွာရဲ့တုတ်တန်သားရောက်တော့မိမခိုးလာတာအင်းကလူကြီးတွေသိရင်ငါ့ကိုပြဿနာရှာတော့မဲတဲ့လောလောဆယ်ငါလိုက်လို့မဖြစ်သေးဘူးညနေမှငါနောက်ကလိုက်လာခင်မဲဆိုတာနဲ့ကျမရှိကထွက်ခဲ့တာပါပဲရှင်သူကဘယ်စီနေခဲ့တာတော့ရွာနေရွာကြားကတုတ်တန်မှာပါជីကြီးအကူကတော့ချောက်ကြပြီတေတော့မှာပဲဒီလောက်တော့မြေချမ်းရေချမ်းအချောက်လန့်ကြီးနေတဲ့တင်းချိုင်းထဲမှာနေရတဲ့ကြာသားမူကျူဆိုပါတဲ့တော်ရင်တေတက်တိကောင်းပါလားအမငုပါရင်အဲ့ဒီမှာခုတလောနေဝင်ရည်တရောမှောင်လူမှောင်ခင်ဖြစ်နေတဲ့ကာလတွေမှာခေါင်းတလာတရေတကောင်တောင်းချဲနေတဲ့တော်ရင်
တတိတာထနေကြတော့လူတွေခေါင်းကြီးကိုခေါင်းပေါ်ရွက်လို့ရွက်ပခုံးပေါ်ထမ်းလို့ထဲနဲ့တရေကြီးတကောင်အချိန်မတော်ဖြစ်သွားဖြစ်လာတွေကိုလိုက်ပြီးခြောက်လန့်နေတာတလားလောက်ရှိပါဘကောကြောက်စရာကြီးဖျားတဲ့သူနားတဲ့သူတွေလည်းအများကြီးအကူမောင်ဖုံးရဲ့ခတ်ပါလားတဲတက်တီကောင်းနေပါလားဗန်နူလာသွေးထင်ပါမိဘကိုကြောက်ရင်ရွာတဲ့တနေရာမှာပုံနေလို့မဖြစ်ဘူးလားခုများတော့ရွာနေရွာသားကတရေ၆ပါးရဲဆိုတဲ့တင်းချိုင်းမှာပုံနေရတဲ့တော်အံ့ပါအံ့ပါကဲရွှေစင်တော့ဒီလိုထိုင်နေလို့ဖြစ်မပြီးသေးဘူးဟဲ့တခုခုလောက်ကြမှဟိုကောင်ဇက်ရှုပ်ကောင်မောင်ဖုံးလဲမလာသေးဘူးဒီလိုလောက်ကြမယ်အေးပြောပါကြည်ကြည်ဒီလိုလုပ်ကြမယ်အေးမကောင်းဘူးလားငါယောက်ျားတကြီးကိုသာပြောလဲမရှိဘူးဖြာပုံမြို့နယ်ကစင့်ခေါ်လို့မနဲ့ကပဲလှေတစည်းနဲ့တမတ်နဲ့အတူတူသွားလေရဲ့ဒီတညာတော့လုံမာလေးသမီးရွှေစင်တို့အခန်းထဲမှာအိတ်တော့ညီးပစ္စည်းလဲယူထားပြီးတော့ချန်ပြင်းကနွားကလေးကိုလဲချန်နေသွေးမီနှင်းမမေအောက်မှာချီထားခွေဟုတ်ပြီလားဟုတ်ပါပြီကြည်ကြည်ဒီတညာတော့ဒီလိုပဲစခန်းသွားကြတာပေါ့မနဲ့မိုးလင်းကိုသာပြောလားမှစီစဉ်စရာရှိတာစီစဉ်ရတာပေါ့အေးလုံးမလေးမနစ်နာစေရပါဘူးနမယ်လည်းမပြတ်စေရပါဘူးစိတ်ချစိတ်ချတို့ကမျိုးနဲ့ယူနဲ့ဆွေကောင်းမျိုးကောင်းဤဟိုငရှုပ်ကောင်မောင်ဖုံးသာစွန်းစံနဲ့စပလုံးရောနေတာအော်ထားတော့လုံးမလေးရွာထဲဝင်လာတော့ဘသူတွေမြင်ကြသတော့ဘသူမှမမြင်တော့ပါဘူးဘာဖြစ်လို့လဲဆိုတော့နေအောင်ဖြောက်ပြီးမှောင်နေပါပြီရှင်ရွာလမ်းမမှာလေဘသူမှဖြတ်သွားဖြတ်လာတော့မရှိပါဘူးကျမလေးနွားကလေးဆွဲခေါ်လိုအိတ်ကလေးရှင်ဝင်နဲ့ပွေပိုက်ပြီးကူမောင်ဖုံးညွန်ပြခဲ့တဲ့တည်ရင်ကိုဆိုက်ဆိုက်မြဲမြဲရောက်လာတော့တာပါပဲ။တော်ပါလေ၊ကျုပ်တော်ပါလေ။ကဲကဲ၊ချန်ပြင်းကနွားကလေးအထဲသွင်းဖို့လှုပ်ချကြည့်ကွယ်။လုံပါလေ၊အောက်စင်းနွားကလေးကိုချန်နေသွင်း။ဟုတ်ကဲ့အမေ၊ဟုတ်ကဲ့ကြည်ကြည်။ရွှေစင်တုံတို့လည်းမိခွက်ကင်လို့ချန်ပြင်းကိုဆင်းသွားကြပြီးနွားလေးကိုခေါ်လို့ချန်နေသွင်းပြီးကောက်ရိုးပုံမှာရေခွက်ပါချထားပေးပြီးတော့အိမ်မော်ကိုတက်လာခဲ့ပါတယ်။ကဲ၊လုံပါလေ၊ရွှေစင်တို့အခန်းထဲမှာတော့အဲ့ချင်အဲ့နေနော်ဒိုသားမီနှစ်ယောက်ကတော့ဟိုလင်းနဲ့နှစ်ဖက်ခွာတဲ့ကောင်ကိုဆောက်ပြီးပြောရဆိုရမေးမြန်းရအောင်မေးကွ့ခက်လာပါတကွ့ဒီလိုဘယုတ်ဒုက္ခကောင်မျိုးတဆွေလုံးတစ်မျိုးလုံးမှမရှိပါဘူးဟဲ့အေးအမေရေညီတို့တောက်တီးနေလို့ပြင်မပြီးသေးဘူးနော်အခုမောင်မုန်းပြန်လာကိုဆောက်ပြီးပြောရဆိုရအောင်မေးဩမငှူပါမမလည်းစိတ်တော့ကရီနဲ့တဏီကုန်ပြင်းပန်းထားပုံရတယ်အဲ့ချင်အဲ့လိုက်ပါလားကျမချက်အောင်နဲ့ဝင်အဲ့နော်မမငှူပါကျေးဇူးကြီးလာပါပြီတီတီနဲ့ညီမလေးတို့ရဲ့ကျမတကယ်ပဲစိတ်ပင်ပန်းလူပန်းလာပါပြီစစောကလေးအိပ်ပြရစီကဲရွှေစင်တော့ရေလုံမလေးကိုအိတ်ခဲနဲ့လိုက်ပို့လိုက်ချင်ငါကတော့ဟိုကောင်ကိုစောက်ရအောင်မေဟုတ်ကဲ့မေလာမမငုပါမမအရှင်အိတ်နဲ့ကျမတို့ကတော့ကုမောင်ဖုံးကိုစောက်ရအောင်မေဟုတ်ဟုတ်ဟုတ်ကဲ့လာရောင်ရှိနေတာကြောင့်ရွာလေးကတင်းလင်းထင်းထင်းရှိနေပြီလာရောင်မဲတဲ့ညရီမှာတော့ကျောင်းမက်ဖွယ်အစင်းနဲ့ငင်းတဲ့နေတဲ့ပါလေညကတော့တစားနဲ့တစားငုံရီအေးဆက်လာပြီးအေးတက်ကလည်းပူလာပြီးတော့တခါတလေမှာတော့ဖြတ်တန်းသွားတဲ့လင်းကောင်ဘုံငှက်ရဲ့အော်မြီတံတွေကတော့ရွာလေးကိုရုတ်တရက်လှန်နိုးလိုက်သလိုရှိနေပါလေမောင်ဖုံးရဲ့အရှိအောင်တော်မမြင်ရသေးပဲဒေါ်ကြီးဘုံကတော့တောက်တောက်ခေါက်ခေါက်ဖြစ်လို့ဒေါသတွေထွက်လျက်ရှိနေပြီးရွှေစင်တုံးကမျက်စိမျက်နှာပြက်လို့စကားမဆိုပဲငင်းတဲ့နေပါလေတော်တော်ကိုမတိဆိုးွားနိုင်လာတဲ့တတော်ပါကလားတမီးခုထိပြန်မလာသေးဘူးငါဘာလုပ်ခဲ့တလဲငါဘာဖြစ်မှလဲမစင်းစားတဲ့ကောင်ပဲတမီးရင်တစ်ဖက်မှာလေသတင်းကြွေမင်္ဂလာဆောင်မှုပြောထားပြီးပြီခုမိမတိောက်ခိုးလာတယ်မိဘမျက်နှာတွေမကဘူးတဆွေလုံးတစ်မျိုးလုံးကမှအဆက်ခွဲတဲ့မောင်ဖုံးပဲဒီတုံးမှာပဲယောက်ျားလေးအုပ်စုရဲ့စူးစူးညံ့ညံ့အတန်နေကြားရပြီးယောက်ျားလေးလင်းကား6ယောက်ကအလူရဲ့စကားပြောတဲ့လို့ကြားရပါတယ်တွေးလေတွေးလေဟေ့ဘသူတွေတော့ကျွန်တော်တို့ပါတွေးလေဟေ့အချိန်မတော်ဒီမှာကုမောင်ဖုံးကိုလာခေါ်ပါအောင်မြဟင်မောင်ဖုံးဘာဖြစ်တုံးဒိုရီဘုံနဲ့ရွှေစင်တုံးလဲပြပြသလဲထရက်ပြီးတော့ဦးကောင်ကြီးခွေပြီးရှိုင်မီရော့ပါလာတဲ့မောင်ဖုံးကိုတွေးရပါတယ်သူကတော့ခြေတော်တောင်ကောင်းစွာမထောက်နိုင်ပေမြေကြီးနဲ့တရိုးတိုက်ပြီးတော့ပါလာပါတယ်အမလီဖခင်ဗျာအမေလောက်ပါဦးအကိုဘာဖြစ်တယ်လဲမသိဘူးဘလို့ဖြစ်လာတာတော့ပြောကြပါအောင်ကိုယ်အမလီဖခင်ဗျာအမေလောက်ပါဦးအကိုဘာဖြစ်တယ်လဲမသိဘူးဘလို့ဖြစ်လာတာတော့ပြောကြပါအောင်ကိုယ်အမေအကိုတော့တကူလုံးပေးပွားပြီးဖူးရောက်နေပါလားကြောကုန်းမှလည်းဖနောက်ရကြီးကြောက်စရာကြီးအမလီမတိကောင်းမပြောက်ကောင်းအေးဘလို့ဖြစ်လာတာတော့ရှမ်းဖြစ်လာတာလားဒါမှမဟုတ်အရှက်မူးပြီးချုံလေးလာသလားပြောစမ်းဂ
ကျွန်ုပ်ရဲ့ဖြစ်ချောင်းကုန်စင်ကလေးပြောပြစမ်းပါဘလို့ဖြစ်လာတာလဲဆိုတာကိုဒီလိုတွေးလေရေဒီလိုကျို့တို့ရှန်ခွင်းကြီးရောက်မှာမင်္ဂလာဆောင်ရှိလို့တွားပြီးတော့ကုညီလောက်ကင်ပေးကြတာအဲ့ဒီရွာကကလာသားတွေရှေ့ရောက်လောက်ပေါ့ဗျာပထမတော့မင်္ဂလာဆောင်မှာအိပ်ဖို့ပါပဲဒါပေမဲ့ကျွန်တော်ကစိတ်ပြောင်းပြီးတော့မနဲ့မှလာတော့မယ်လို့ပြောပြီးထွက်လာတာအားလုံးကယောက်ျားလေးကြီးရှေ့ရောက်ဆိ
three me yard che yard che yame phit da la da ma mho ho khong da la ta ye ga be le ko wo khwa si bi lo a ti khan ya la ma ti bu a ra ko ma phong ga a ri niya ko a chei ma daw ji belo yauk ni le so da tu tri le ma pyo so nei ma be mye myan ya ma ba chou ga lo a chei mi bya pyan lan au me twi le jesus ti ma re kwe ti lo ku nyi pe da ko hok ke ba shin jama ko ko ain yauk pu pe da wan da la ba bi he tami mi kwe naw da lon thon na se he mong phong ba phit la da le ma ti bu to ko lon le pe bwa myin na ri le phu ya jaw kong ma le che ya ji ne e dukkha ba be tin chai sat ma twi la ya da de an ma ye belo phit ba le ami aku ga ti lout de dan ya raw ma shi bu ti yauk yauk ne yan phit bi tin chai na ma la phit tha da phit me shu si le na khong thai ma pu pe ya au me pyauk si ka le bo da ngai ye na kaung phan lo hu wa ka swe myu ri ga lai yai ma bo ဟုတ်ပြီပျောက်စီလေးပုတ်ပေးရအောင်အေးမမြဲလို့မောင်ဖုံးကတော့ဖြာပေါ်မှာအိနေရခါနေခန္ဓာကိုယ်ကိုဖေညာဆောင်းရွှေ့ပြီးတော့လှုပ်လှုပ်ရှားရှားဖြစ်လာပါတယ်အမေရှိတယ်ညီမလေးလည်းရှိတယ်ပြောသတိရလာပြီမို့လားရေတော့ရှင်နေအကိုရေတော့လိုက်ပါအောင်ရတယ်မို့လားအာနားလိုက်တာဗျာအယိုးတွေကြည်မွားကုန်ပြီထင်းနေဗျာဘလို့ဖြစ်တာလဲတားရေမတိကောင်းမပြောက်ကောင်းဟုတ်ပါရဲ့အကိုရေတောက်ပြီးမှဖြစ်ဖြစ်ပြောရှင်းပြစမ်းပါဦးဘလို့ဖြစ်တယ်ဆိုတာအာဒီလိုပါမီးရေတင်းချိုင်းသာတရေမကျွန်တော်ကိုစော်လိုက်တာဗျာအမလီဖယားဖယားဟင်တရေကစော်လွတ်တယ်ခေါင်းတလာတရေနဲ့တွေ့လာပြီပေါ့အမဟုတ်ဘူးမီးရေအခုမှတော့မထူးတော့ပါဘူးမီးရေဆက်ဆုံးရှင်းပြပါမယ်ဟုတ်အမေနဲ့ရွှေစင်တုံးလေးကျုပ်ရဲ့လို့ရက်ကိုစိတ်မဆိုးကြပါနဲ့တင်ញိုင်းဆက်ကနေပြီးနေဝင်ရီတရုံးမှာခေါင်းတလာကြီးထမ်းပြီးတော့လူတွေကိုချောက်လန့်နေတာဘယ်သူလဲမေးသိပါဘူးတော့အာကုတုံနဲ့တည်တယ်မသားကောင်တကောင်ဖြစ်မှာပေါ့အေးဟာကျုပ်ပဲအမေရဲ့ကျုပ်ပဲဖယားကြီးအမလေးတော်ကြီးခေါင်းတလာတရေကနေကိုဟင်အကုယူနေလားဘလို့ ਈ ွေချက်နဲ့ပြဒီလိုလုံးရတာတော့ပျော်ရှင်လို့ပါမီးရေကျွန်တော်ပျော်ရှင်လို့စလိုက်တာပါအသက်နဲ့ရှင်မီပျော်ရသလားဟဲ့နွားရဲ့ကာလနာနောက်မှစုပါမီးရေကျွန်တော်ကိုရှင်းပြပါမယ်ဟုတ်တယ်မီအခုရှင်းပြတာနားထောင်လိုက်ပါဦးဒီလိုအမီးရေညနေပဲရောက်တော့ကြုံပြင်းပြင်းရှိတာနဲ့တရေချောင်းအောင်ပါပဲဆိုပြီးတင်းချိုင်းဘက်ထွက်လာလိုက်တော့ချိုးလိုက်တဲ့ကောင်းမလေးအမီးရေဟိုလေပြဇာအငြိမ်းမင်းသမီးကြနေတာပဲ။ဟိုလွယ်နေဗျ။အဲ့ဟာနဲ့ကျုပ်လေကောင်မလေးချောချောလေးကိုချောက်မှာပဲဆိုပြီးနောက်ကနေအခောင်းကြီးထမ်းပြီးတော့လိုက်တာဗျ။ဒါပေမဲ့ကောင်မလေးကမပြေးဘူး။ကျုပ်ကိုမျက်မှောင်ကိုပြီးတော့မကြည်မနဲ့ကြည့်နေတာ။ခါတိုင်းလူတွေချောက်လိုက်ရင်ဖဝါနဲ့တင်မှာတသားလေးဖြစ်အောင်ပြေးတာလေ။အခုကောင်မလေးကမပြေးတဲ့ပြင်ရန်ရှောင်မဲ့ပုံစံမျိုးနဲ့ဘူးကြီးကြည့်နေတာဗျ။အဲ့ဟာနဲ့ကျုပ်လေမထူးတော့ဘူးဆိုပြီးကောင်မလေးစီကိုအခောင်းကြီးထမ်းပြီးတော့ပြေးဝင်လိုက်တော့ကောင်မလေးကဘာမပြောညာမပြောနဲ့ရှင်မက်ကိုစောင့်နှုံးလိုက်တာအဲ့ဒါကျုပ်ကပြန်လို့ဖို့ရှိတော့သူကကျုပ်ရင်ဘက်ပေါ်ခွာစီပြီးတော့မျက်နာတွေရောရှင်မက်တွေရောကုတ်ဖက်တက်နေပြီးတော့ကျုပ်လည်းအောက်ကခံနေရတယ်ဗျာဟိုသူ့ကိုတစ်ချက်လေးတော့ပြန်ပြီးတော့မလုပ်နိုင်ဘူးအောက်ကနေပဲအမလေးပါလေးတားပြီးတော့သူ့လိုတည်းမြခံနေရတာတံမာလိုက်တဲ့ကောင်မလေးအမေရဲ့လက်သေးထူးချက်ကလည်းပြင်းလိုက်တာမပြောပါနဲ့အဲ့ချိန်မှလေသူမျက်နာကြီးကလည်းတဖြည်းဖြည်းကြောက်စရာကောင်းလာတယ်အမေရဲ့မျက်လုံးကြီးကလည်းပြုတ်ထွက်လာသလိုပဲအဲ့ဒါကျုပ်လည်းကြောက်လန့်ပြီးတော့ရုံးကန်ပြီးအသက်မထွက်အောင်ကြိုးစားပြီးတော့ဟိုရင်မော့ပေါ်ခွာစီထားတဲ့သူ့ရဲ့ခန္ဓာကိုယ်ကိုတွန်းလိုက်ရတာမရပါဘူးအမေရဲ့အရန်ကိုတမ်းမာတာဗျအဲ့ဒီအချိန်မှလေတင်းကျိုင်းမြေပုံတွေဂျားတွေကချုံမုတ်တွေစီကိုလှမ်းပြီးတော့လာကြတဲ့သူ့ထန်းတဲ့အခောင်းနဲ့သူ့ပြန်ထစ်မယ်ဆိုပြီးတော့အော်တာဗျအဲ့ဒါလူမဲမဲထွားလာကြီး၄ယောက်လောက်ကရှုပ်တရပေါ်လာတယ်အဲ့ဒီလူမဲကြီး၄ယောက်ကကျုပ်ထန်းလာတဲ့တလားကြီးကိုရှင်းနေအောင်နောက်နေအောင်ထမ်းပြီးတော့
ကျိုးစီကိုပြေးလာတဲ့အမေရဲ့အဲ့ဒီချိန်ရောက်မှကျုပ်လေတရမှကြောက်ပြီးတော့တုံလို့ချောချားသွားနေပြာတကယ်လို့တေဝိုင်းရင်လေလေဟိုအကူကောင်းလို့ကောင်းညာဆိုပြီးခုံတော်ကိုလေနှုတ်ကနေတဖာဖာရှုတာပဲအမေရအဲ့ဒီမှာကျုပ်လေဖြတ်ခနဲ့သတိလေးတို့လို့ဖြစ်သွားပြီးတော့ကောင်မလီရောလူမဲကြီးတွေရောပျောက်သွားတာဗျာအဲ့ဒါနဲ့စိတ်လျှော့လိုက်တော့သတိမေးသွားတာပဲဗျာအခုပြန်သတိရလာတော့အိမ်မောင်ရှောင်းနေတာပဲ
ye. Me bari bioni ali. Misan ujano ashumali. Ngapoye, ne lobo hote ye la. Shanguentiga nguwago, ne ku cola vim hola. Huma piacidio, noagli rong palare. Ah, show nida me, bari mamadido. Show nida ago, ago show nida. Lena na penny nida. Ngaba mamadibu. Nguale madibu, nguale madibu. Hey, mangpo, ne using our salmonine. Dima. ခုနေခိုးလာတဲ့ကောင်မလေးရှန်ခွင်းကြီးရွာကငုတ်ဝါနဲ့မယိုသိစကားလင်မယားရာရှောက်ပီလာမရောက်ဘူးလားသိကျင်နေတကယ်လို့လင်မယားအရာမရောက်သေးဘူးဆိုရင်လေတခုခုလောက်ရမယ်တောင်းမန်တန်တောင်းမယ်ရောကြီးပေးတန်ပေးပြီးပြန်လှုပ်ရမယ်ကဲပြောဖို့ဖွင့်လေးလေးပြောပြီးတော့ငါကမိမချင်းကိုချင်းစာလို့ပြောနေတာဟဲ့မင်းကလေးနစ်နာတယ်တမီးရှင်မျက်နာပြက်မယ်ခက်တော့ခက်နေပြန်ပါပြီဗျာတရေနေစက်ခံရလို့လှုပ်ပြီးမတယ်အ
းကလေးတွေရှူလာတဲ့ပြင်နွားပေါက်ကလေးတော့ပါလာလျင်ခြံတော့မှာခြိထားတယ်။ဒိုအေးပုံလည်းဘာမှမပြောပဲစက္ကနေထောက်သွားလို့ကောင်မလေးအိပ်ပျော်နေရကိုတွားပြီးနိုးပါတယ်။ကျွန်တော်လေးကအထူးတန်လည်းမကြရအိပ်ပျော်နေပုံရပြီးထက်ခေါ်တော့လည်းမထူးတာနဲ့မိခွန်းနဲ့ကျွန်တော်ကိုလှမ်းပြီးတော့ကြည့်လိုက်တော့ဒိုအေးပုံလည်းလေဖြတ်သူလိုပဲရှူတရဲ့ပက်လက်လန်လဲကျသွားပြီးဗဇက်ကနေအမြုပ်တွေထွက်ခြေလက်တွေကွေးကောက်လို့တွားပါတယ်။မေမေဘလို့ဘလို့ပြတာလဲမေမေဖျားဖျားကဲပါအောင်ချိမချိုးချိမချိုးမောင်မုံလည်းကျွန်တော်ကိုလှက်ပြီးတော့အထဲကိုငုံကြည့်လိုက်တော့အလုံးကိုပဲကြောက်လန့်သွားပါတယ်။ကျွန်တော်နှင်းမှာတော့ခန္ဓာကိုယ်မပါပဲရေဦးလောက်ရှိတဲ့ခေါင်းမြတ်ကြီးတစ်လုံးကအကျမ်းပကံလုံးလောက်ရှိတဲ့မျက်လုံးကြီးနှလုံးကိုပုတ်ခတ်ပုတ်ခတ်လုပ်ပြီးတထွာသာသာရှာနီပြပြကြီးကိုတော့ထုတ်ကြည့်သွင်းကြည့်လို့တိတ်အီးကြီးနဲ့ရေပြနေပါတယ်။ခန္ဓာကိုယ်မပါတဲ့ခေါင်းကြီးတက်တပတ်ကြီးတစ်ကောင်ဖြစ်ပြီးဗစက်ကြီးဖြဲလို့လက်နဲ့စစ်လောက်ရှိတဲ့အဆွဲဝါးဝါးကြီးတွေနဲ့မကောင်းဆိုးဝါးကြီးပါ။မောင်နှမနှစ်ယောက်လည်းမိခင်ဖြစ်သူကိုနှာနဲ့ပေးခြင်းပရိတ်တရားတွေကိုရွတ်ဖက်ခြင်းရှူစေးတွေရှူစေးလိုက်တဲ့အခါမှာတော့ပြန်ပြီးတော့တက်တာသွားပါတယ်။ဖျားဖျားကဲတော်မူပါခြေနောက်ထဲမှာတပတ်ကြီးအမေအမေမကြောက်နဲ့ကျွန်တော်တို့ရှိတယ်အမေကျော်ရေးပုံလေကျွန်တော်ကိုဖြုတ်သိမ်းပြီးတော့ကောင်မလေးယူထားတဲ့လွေအနွမ်းလေးကိုတောင်းတနေရမှာလှန်လောရှောက်ပေးလိုက်တော့ဘလို့အဖို့တန်ရွှေတဲ့ပစ္စည်းလက်ဝိရတနာငွေကြီးမှမရှိပဲထမိန်ဆုံးနဲ့ထုတ်ပိုးထားတဲ့ဒူဒီကောင်ရဲ့ဒူယိုလက်ဖြန်ယိုလက်ချောင်းလက်စစ်တွေကိုပဲရှင်ရှာထိတ်လန့်ဖွယ်ရာထက်မှန်တွေ့ရှိရပါတယ်။ဒေါ်ရေးပုံတို့၃ယောက်သားလဲမိမ့်နိုင်မဆက်နိုင်ဖြစ်ပြီးအတန်ကြာမှဒေါ်ရေးပုံလဲတစုံတစ်ခုကိုတတိယသွားပြီးတော့ဟေးတမီးအိမ်အောက်တစ်ပင်ပေးမှခြိထားတဲ့နွားပေါက်ကလေးကိုတွားကြည့်ကြပါစို့။မောင်နှမ၂ယောက်လဲတွန်းဆုပ်တွန်းဆုပ်နဲ့ထွက်သွားလိုက်တော့ကြိုးကြည့်ထားတဲ့နွားလေးကိုတွေ့လိုက်တော့ဟာအမလေးအကိုရေရွှေစင်တုံးလဲကက်ကက်တုံသွားပြီးမောင်ဖုံးရဲ့အခါကိုပြေဖက်လိုက်ပါတယ်။မြင်လိုက်ရတဲ့မြင်ကွင်းကတော့တပင်ချီနိုင်မှချီနှောင်ထားတဲ့နွားပေါက်လေးမဟုတ်တော့ပဲစီစဉ်ဆက်ကူကတ်ထားတဲ့ကလေးကသူ့ဘာခေါင်တေးသေးလေးကိုထမင်းဆုပ်ကိုကျိုးလို့လုပ်ပြီးတော့ချီနှောင်ထားတာကိုတွေ့လိုက်ရပါတယ်။အရင်နေ့ကစားလို့ရောင်နေရွာကြားအတုတ်တန်မှာတော့ခေါင်တလာတရေ၆လန်းချင်းကလုံးဝမရှိတော့ပဲငင်းအေးလို့တွားခဲ့ပါတယ်။ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ခဲ့ရတဲ့ဇာတ်လမ်းလေးကတော့စာရေးသူမင်းဖုံးတင်ခဲ့သူရေးသားထားတဲ့ခေါင်တလာတစီဆိုတဲ့ဇာတ်လမ်းကိုနားဆင်ခဲ့ရတာပါ။ဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းတွေကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ရချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ